TVB Digital Fast ရမရှိခဲ့မှုနိုင်ငံတော်မှာဖြစ်ပေါ်ခဲ့တဲ့အခြေအနေများအရဖွဲ့စည်းပုံအခြေခံဥပဒေ2008ခုနှစ်နဲ့အညီရန်ပြည်နယ်တောင်ပိုင်းတည်ငြိမ်စေရေးအတွက်ရှေးပိုင်းတိုင်းစစ်ဌာနချုပ်နဲ့ပို့ဦးပြည်သူစစ်တွေလက်တွဲလှုပ်ဆောင်သွားဖို့စစ်ကောင်းဆောင်ကစက်တင်ဘာ3ရက်နေ့မှာပြောဆိုပါတယ်ရှေးပိုင်းတိုင်းစစ်ဌာနချုပ်စီဝေခမ်းမမှာတိုင်းစစ်ဌာနချုပ်လက်အောက်ခံတိုင်ရင်တပ်ဖွဲ့တွေနဲ့တွေ့ဆုံတော့မှာစစ်ကောင်းဆောင်ကပြောဆိုခဲ့တာပါပို့ဦးနယ်မြေကအရင်ကတည်းကညီညာရေးယူထားတာညီညာရေးလုပ်ငန်းတွေမှာနိုင်ငံတော်နဲ့တွဲပြီးလှုပ်ဆောင်နေတာတွေရှိတယ်ရှမ်းတောင်နယ်မြေလုံခြုံရေးအတွက်ပို့ဦးနဲ့လက်တွဲလှုပ်ဆောင်ရမယ်လို့ပြောတာပါရှမ်းတောင်နယ်မြေတွင်းရှိလက်နက်ကိုင်အဖွဲ့တွေရဲ့အခြေအနေနဲ့နယ်မြေတည်ငြိမ်ရေးအတွက်ပြည်သူစစ်ဌာနရဲ့အဖွဲ့တွေနဲ့ပူးပေါင်းလှုပ်ဆောင်နေတဲ့အခြေအနေတွေကိုရပ်ပခတိုင်မူဗိုလ်ချုပ်ဇော်မင်းလက်ကပြောဆိုခဲ့ပါတယ်ဌာနရဲ့အဖွဲ့ဝင်များပူးပေါင်းပြီးနယ်မြေလုံခြုံရေးနဲ့လမ်းကျလို့ PNA အသွင်ပြောင်းပြည်သူစစ်တွေကိုစစ်တပ်ကပူးပေါင်းရတာကပို့ဦးဒေသတဲ့ရှမ်းတောင်မှာရှိနေတဲ့သူ့ရဲ့တပ်တွေထပ်မံမချဆုံးစေရေးအတွက်ဖြစ်တယ်လို့ပို့ဦးမျိုးကန်တယောက်ကသုံးသပ်ပြောဆိုပါတယ်ပိုးကအရန်စစ်တီ၄သိန်းတီစုပါဆိုတော့ပိုးကိုစစ်တပ်ကပြေးကတ်တာပြောချင်တာကပိုးဒေသလုံချုံရေးတဲ့အဲ့ဒီဒေသမှာရှိတဲ့တုတ်တက်တွေလုံချုံရေးအတွက်ပဲလို့ပြောပါတယ်ပိုးကိုပဲအချုပ်ခွင့်ရအထူးဒေသ6ပြည်လောင်းမြို့နယ်နောင်တရားမြို့မှာပြီးခဲ့တဲ့ဩဂတ်လ2ရက်နေ့ကအခြေခံစစ်ပညာသင်တန်းအမှတ်စဉ်1ကိုဖွင့်လှစ်ခဲ့ရာလူဦးရေ1000ကျော်တက်ရောက်ခဲ့ပါတယ်